အလုံးမတူအဓမ္မပြုကျင့်မှုနဲ့အမှုဖွင့်တိုင်ကြားခံထားရတဲ့အဆိုတော်အစ်စနီကိုဧပြီလ22ရက်နေ့နေ့လယ်ပိုင်းကရန်ကုန်တောင်မွေမြို့နယ်တရားရုံးမှာပထမအကြိမ်ရုံးထုတ်ခဲ့ပါတယ်။ဒီကနေ့ဧပြီလ2ရက်နေ့ကအဆိုတော်အစ်စနီဟာအလုံးမတူအဓမ္မပြုကျင့်ခဲ့တဲ့ဆိုပြီးမော်ဒယ်ဆုရှာထက်ကတောင်မွေမြို့နယ်ရဲစခန်းမှာတိုင်ကြားခဲ့တာပါ။ ဒီကနေ့ရုံးထုတ်ဟာဒုတိယအကြိမ်ဂျမန်ယူခဲ့တာဖြစ်ပြီးလာမယ့်မေလ10ရက်နေ့မှာဒုတိယအကြိမ်ထပ်မံရုံးထုတ်စစ်ဆေးသွားမယ်လို့သိရပါဗျ။ဒါပြင်ဒီအမှုမှာတိုင်ကြားသူမော်ဒယ်ဆုရှာထက်ဘက်ကနေတရလူရှိနေဥရောပဆန်အောင်လိုက်ပါဆောင်ရွက်ပေးသွားမယ်လို့သိရပါဗျ။ဖြစ်စဉ်အရမော်ဒယ်ဆုရှာထက်ဟာရီးစားဟောင်းဖြစ်သူဟန်ထွန်းစော်ခအစ္စနီ32နှစ်နဲ့အတူဆယ်လီအရက်ဘားကပြန်လာပြ
Najin the Diminisema, Adama Najin Pujin Gerelu, Pire Winnie Tanaga, Ebrela Satoyaniga, the Dentopian Tavare. DPS in a padabi, more sushataga, a soro is nigo, ye you be wood, danger get it way. Tamu mune, yes, a ganga, but don't chow nim, yes, on the house a she. Just the deep boma, don't conchow, don't ninga, don't nilly, maremu, don't all lenepche, pinten nagins a mu, chondo lenepche, damn nagins a murune, pansy a mu puntarelu, diaware.